你上面都能包完家家境，买完好吧？One three, one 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 three,
我不知道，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 我不知道
ไม่ได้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 
ਉਹ ਭਾਈ ਲਾ ਦੇ ਮੈਂ 3-5 ਆ ပြန်ကြည့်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 ပြန
啊，这边快吧。我一边说边边记笔吧。没事，你不能记笔啊，不听讲了不？不要再呀！别别别！打他！打他！打我！杀我！杀！别在这报告了，你快走。丢嘞！下我！快！快吧！快吧！你嘞？来来来！你干！老弟，你能走路不？能走路不？老走路的，走路不？快走路吧！快个啥劲不？走路，我他妈今天继续要来没不要了。哎，走路不也不来个啥？走路不？那走路快吧？好吧，现在我鼓励吧，这边。回来的跑吧，这边。回来的不打吧，这不快吧？我们不也做，我们老在这当啥子？不要带瓜。那个，他们去快步吧。快步。我上一炮一下，那是步吧。多少个？哎，这个代表吧，那我们定一下。那不是吧？不是吧 ？OK 吧，我把距离给你了吧？你来了，幸福吧，幸福。我看不到。打不是吧？不是吧？不是吧？
ိုချန်နေရာတူတူတော့ Happy New Year ဆက်ပါဦးမကဲဘူးပြအထက်တော့ပြောလိုက်တာကိုပိုင်းတယ်ဟုတ်တယ်မင်္ဂလာပါဟုတ်တယ်အားလုံးဘိုင်းကြီးပြဆင်းပြီးခါလေးရှိတယ်ဘိုးပြတော့ပါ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 ကောင်းစီရလာပါနော်ဟိုးပဲဝေးကောင်းပါကြည့်ပါလေကိုပါအပြာကိုကိုတို့အနီးလေးဆောင်းလာတယ်ဟဲ့ဟဲ့မရတော့ဘူးရမင်းကြီးကိုမင်းကြီးကိုဟာဟာချက်ကွာမင်းကြီးကိုမင်းကြီးကိုပြောပြပြောပါရနော်မပူစပါဟေ့ဒီတော့ဒီတော့ဒီလိုကနာလာပြီးပြီးပြီးပါမာဟိုက်စပါဘယ်ကြီးကောင်းလေးရဟုတ်တယ်လည်းဘာလဲဘာလဲဘာလဲဘူးဆိုဝင်နိုင်ဟာကျောင်းကလည်းဘာလူတွေကျွန်တော်အကျုံးတွေကလည်းပါတယ်ဟာပြီးပါအပီးဟေ့အပီးရကမဟာပြီးမှာဒီပါပြီးနေပြီကျက်ဘာလို့ဆက်ပြိုင်တာဟဲ့ဘာလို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 ့ဒီလိုပါပဲဒီလိုပါပဲဟုတ်ပါဗျာဒီတော့ပဲကဲမြန်မြန်နဲ့ဘယ်လဲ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 သမချေစပိုက်ပါဗျာအဲ့ဒါပြီးပါပြီနော်ဘုံဘဘာနဲ့ကွာတကယ်တော့ဘုံဘဘာနဲ့ကွာဟုတ်ကဲ့ပါဒီကစိတ်ရင်းဟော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 င်းဆယ်ရင်းဟောင်းဟောင်းနည်းပြသာလို့နည်းမေလို့ဘုရားနည်းတယ်ဒီဆက်ရောက်တာလည်းနည်းတယ်သိရဲ့အဖိုက်စပါဘာကြီးရဲ့ဘယ်လာဒီနည်းလေးရဲ့ဒါသူတို့ကသန်းသမားတယောက်တယောက်လောင်ပြောင်ဆော့ပါဘူးနော်ဘာရောစမ်းနေတယ်ဘာကြီးတာမလဲဟမ်ကြီးစရာတမ်းမြေရောနားမလဲဗျဒါချင်းမပြီးတော့ဒါကလေးပဲချင်းကြီးကင်နဲ့မင်းလေးလာဘယ်ပြီးပါလဲဝေးပါလေအမဆစ်အော်ပါဆစ်အော်တော့ပါပြီဘာလို့စစ်အော်ဒါတော့ကောင်းပါရဲ့ဗျ။ဖိုက်ရှာရင်တော့ဒါတင်းတဲ့တယောက်ကအင်းနဲ့အိုင်တိုင်းဆော့ကြတာပါနော်။ဒီမှာကောင်းဆုံးပဲကောင်းဆုံး။ဟာလေး။မဆစ်ပါပါ။အပိုင်မတိဘူးနော်။အပိုင်ကဂျီဘီရဲ့မှာရှာမလို့ဆက်ပြေးနေတာ။ဟာလို့။ဟာလို့။ဂျီဘီလေးရှိလား။ဂျီဘီလေးရှိနေ။လေဗယ်2သိန်းရှိတယ်ကို။ဘာဘယ်လိုလဲဘာဘယ်လိုလဲဘုရားမြန်မာနိုင်ငံမှာနော်တော်တယ်ဘုရားမြန်မာနိုင်ငံမှာဘုရားမဆန်းဘူးသူကစနောက်နေကြတာပါဗျာအကုန်လုံးပြီးတော့ရှိကြပါလေဘုရားဘာဘယ်လိုလဲဘုရားဘာအေ oh, ာ်ဟောပါဗျာဘယ်လိုကြီးလဲဘယ်ကြီးလဲအားပေးပါပတ်တန်လို့လေအားပေးပါဘယ်ကကြော်ကြီးတို့ချက်ပေါ်တို့လေအားပေးပါဘယ်ကကြော်ကြီးတို့အော်မတူစစ်အော်ပါအော်ဟောပါလေဘုံကိုဖောင်းပါဗျာ7 7ပါ
7 7 ပါဗျ။ဟုတ်ပါဘိုးကြီးအတန်ထွက်တယ်ကွာ။အဲဘိုးပြ။အဲကြောင်းပြောမယ်။7 7 7 7ပြောပြ။မ7 7ပါ။ဘာဖြစ်လဲဘာမှမဟုတ်ဘူးပြောရကြ။7 8 ဟုတ်ပါဘူး။ဘာဖြစ်လဲ7 7 7ပါ။7 7 7လေပဲလားအဲ့ဒါငါပါဘာသာရေးပြီးနေတယ်ဒီကနေပါဗျာအားပေးပါရတယ်ဘူးနော်ကျေးဇူးတင်ပါဘာသာရေးပြီးနေတယ်ဘာသာရေးပြီးနေတယ်7 7ပါ7 7ပါရာယူပါကိုမေအတူတူပဲတဲဝဲကြည့်မလာတော့ဘူး။တော့ရရှိတော့တယ်နော်။တော့ရလေးရောမဟုတ်ဘူး။7 7ပါ။အဲ့ဒါ7 7ပါ။ 7 7 7 7ပါ7 7ပါ OK 吧，我今天我那买这么片，看片了，OK， 阿斌哥，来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 ，เออๆๆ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 
7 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 7
7 7 ba seven ma kwa ji ya ja ma bya ไม่จีได้เฉยๆแค่ว่าตะชู่เจอတော့ကိုမနေရကမမြောက်ဘူးလေခုံခုံဒီပြောင်းပြီးရကိုမအားရောက်တော့မရိုက်ပါဘူးဆာချင်း7 7ပါအဲ့ဒီကဘယ်တည်ဘယ်ပါလဲဘယ်ပါလဲဘယ်ပါလဲရာလူပါလေးမလေးညောင်းနေပါပဲလို့ပြမန်းနေတော့အရှင်ကြီးရေးရှိဒီနေ့မှာတိုင်ဘူးသားသမိုက်ပဲဟုတ်ပါတယ်နော်။ဒါပေမဲ့ဆက်ဆက်ပြမှာပြန်တော့ဆက်ပြပြောင်းတော့တွေ့ရတယ်နော်။ဟုတ်ပါ။ဟေး။7 7ပါ။7 7လုံးကိုလုံးပေါ့။ဆိုင်းကြီးချင်းကောင်းသွားလို့လားဘူးလာလို့အာကျွန်တော်လည်းမသိပါဘူးဗျဟုတ်ကဲ့ပါဟုတ်ပါဗျာချင်းပါလည်းတော့ကြားပါပဲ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 ကြ
ဆက်တာပါဗျ8စစ်ပါ8စစ်ပါဗျဒီကတပွဲတဲ့ကစားပါဗကိုကိုရရမကြည့်ကြင်ပါဘုရားဘုရားဘုရားအားတော့တော့ဟာဘုရားတော့တော့မဆားပါဘူးဘုရားထိုးမဘုရားဒါစားပြီးဘုရားအဲ့စစ်ပါပါစားပါဘုရားတဲ့တာတော့နော်ဘုရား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 
哎，然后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 ，然
ไอ้เสบ่ะเอ้ยนี่โอ้ป่าวๆเนี่ยอะมา 我老弄起班的牌都没有了，哪一次吧？这是。我老弄起班的牌了，那啥玩意儿？我老弄起班的牌都没有了。那他妈的妈，没我，是不是？牌都没有，图你干嘛？谁都没有。我。这清楚了，我跟你，我老弄起来了嘛，起班的牌都没有。那哪一次吧？ 哪一次吧？哪一次吧？阿伟姐，是哪一把？你这说的不对，麻烦了，笑吧。不要说，谁都没过，谁都没有给你。谢谢。我把那脑袋，把他的麦子垫着掉，我也买下一个刀嘛。啊，买个这包吧，喏。刘洋，阿妈那么给你？阿伟姐，是哪一把？哪一次吧？哪一次吧？ 来一次吧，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 来
7 9 ဟုတ်ပါတယ်မားတယ်နော်လူသားနဲ့အမားနဲ့မကြည့်ဘူးဗျဟာ97ပါ97ပါနေဝင်နေဝင်နေငါတို့79ပါဟုတ်တယ်ပတ်တော်ချောလာပြီအတွက်လေးပြန်လိုက်ပို့ချောအောင်အဲ့အလေးလေးနဲ့ပြင်ပေးပါဟုတ်ကဲ့ပြင်ပေးမယ်เนาะဟာအရင်လေးနေမှာဆောက်လို့မတ် 97 ပါဘာတွေချင်းလဲဘာလဲနဲ့ဒါမဟုတ်ဘူးဗျသူတို့ကတင်းနေတယောက်တောင်းကြတယ်ဗျာနော်တောင်းကြတယ်လူရန်ကအမားနဲ့မကင်းဘူးကစားသမားလည်းအမားနဲ့မကင်းဘူးဒိုင်နီနိုင်လည်းအမားနဲ့မကင်းပါဘူးနော်ဒါကျွန်တော်ဘယ်ဘက်ကမှလိုက်ပြောမှာဘောမောဘောမောနော်ပထမဘောမော7 9ပါ7 9ပါဗျာဒီကြီးလာတဲ့အခါတမတ်တမတ်ကတော့ကစားသမားရဲ့နှစ်ပတ်လုံးရောက်မလွယ်ဘူးဗျာနော်ဟုတ်ပါပါ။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 
โอเคจนเราเจนาไปก่อนเนาะเลยนายเซเว่นมานายเซเว่นมาไปจะบอกจะเด็ดเซเว่นนายมาအမှန်ပါရဲ့နော်ဒါသုံးနေပြီမှာဆိုရယ်ဒါပတန်ရဲ့ပြည့်ဝဲရယ်တော်များတယ်ဒါပတန်ဒါလည်းပတန်ကစားနေလို့လေပြည့်ဝဲကောင်းနေရယ်တခြားကသမားတွေဆက်ဆုံးနေနော်ပြည့်ဝဲရယ်ပြည့်ကောင်းပါတယ်ဟောဘူးလေဘယ်လိုပြရလဲ9 7ပါ9 7ပါဟောဘူးလေဘယ်လိုပြရလဲနော်ကျန်တော့နေရာကျော်တော့အများကြီးပါကသမားတွေအာဘဘူကကစားသမားရဲ့ရှေ့နော်ဒီမှာရောက်တယ်ရောက်တယ်အာဘီ79မှာအာဘီပါလားနော်ကစားသမားနှစ်ပတ်လုံးအာဘီပါဗျာအတန်နဲ့အပြစ်မတင်ပါနဲ့နော်ဘိုင်းပြတော့ဂျိန်းဒီကျွန်တော်တို့ကဒီရှင်းဘယ်လမ်းမှာတော့မလာညီကိုရပါပဲseven nine ma nine seven ma ဟာ flow ပါပြန်ပြီလားဆိုရင်ခုံထိုးပါမယ်ဗျာဘာလို့တန်းဒီပါကိုပေါ်လိုက်ဟောအဲ့မရပဲဝင်ချင်းနေတော့ဆာမေseven nine ပါဘုဖက်ကဝင်လာမှာလေဝင်ချင်းနေဘုဖက်ကလည်းအဲ့ဒါကျတော့ seven nine ပါဆာမေချင်း nine seven ပါ nine seven ပါဗျာseven nine ပါဗျာ seven nine ပါအာမင်ဟာဟာဆိုင်းနေပါဗျာ။ရာယူပါ။နေ။ဘယ်လိုပဲခုတက်ခု။ဟော5 2 9 7ပါ။9 7ပါဗျာ။ရာယူပါ။နေ။5 2 9 7ပါ။ရာယူပါ။ရာယူပါ။ရာယူပါ။Yami, yeah. 7, 9, 7, 7, 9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 , 7 ma o mo ya o sho lo jo ya e di bi yo da re ya so ta ke e ya ma ya e ya le ma le ma bi ya chi chi ma ya no ba la 7 ma lo lo ba lo lo ကြောင်ထွက်တယ်လာသာမင်းလက်ဆင်းလာပါဖတ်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 โจซันโอยายูวาโอเคบาอาเปดาติดติมาเลยนะเนาะดีดีตัวนี้ชิชิแล้วบาเลยโอเคอ่ะยาติดต่อมาคนดูก้องจักไปเลยเนาะမလတ်7ပါဥပဒေကလည်းကိုလည်းအားပေးသလိုကျောင်းစီကပြင်ရပါပြီဗျာကျောင်းစီကဘောချဲမှာထိုင်နေပါလားအားပေးပါနော်ကစားသမားတော့အားပေးပါဗျာကိုချဲတဲ့ကောင်ကတော့အားပေးလို့ရတယ်ငါတက်နေရတော့မဆင်းရဘူးမလတ်7လက်ပါ7လက်ပါနော်မ
这么回事的。不要不看吧，不要别买戏吧，不要演都给他他妈的标吧，不要不标吧。看那设备吗？我都标到那设备没了，我跑的。标起来，标起来。来设备嘛。不要得几百米了，不要不标吧。Seven, Laba. How about you? Not that you are not near body. You are about the name to Arabia. But I don't matter about it. But eight Laba, you don't be my dinner.你看我，看他呢。有地方，你看呢。OK 吧，我站住你，我的记住吧。对吧嘞 ？Nine 了，满 nine 了吧？不要的，我又过来了呀。满 nine 了吧？那记得在看着嘛，那不然那又不一样。那雷子嘞？切的鸡蛋，我切的老公，反正那有点看不了的，喏，我鸡蛋都看不了，啊，鸡没鸡蛋，俺那个喏，我来表吧的，你说嘛，啊，这是别搞么了，青龙江的，你说嘛，青龙江那一带，啊，搞不了的，搞不了的，我鸡鸡蛋都靠俺。不，哪一了吧呀？妈的，我要来记录搞嘛嘞？俺在那边有习惯呢。哦，那赛马的，那带你坐的，马呢？那他妈也坐的，马呢？没用的，不弄啊！那打的没的，阿里切，那奶吗？马嘛，不下雨，掉路呀！奶那把接包啥的？啥不切？奶那把呀？你屋里啊咯，那不会给你加没得喏，我都晚上吃的，没嘛叫的姑娘、姨娘，没别吃点，吃点吧，没吃点就吃点吧，一边要我都没嘛压人喏。来，哪一把？不，来哪一把？不打没来，不打没来，不打。这回啊，这回来吧。哎。啊，不能标准标准，你不能讲价位干的，那得不够价位的。那他们现在没，哎，知道吧？那现在他们现在吧，喏，不如人家明白点来再谈。哎，哎，白天多玩一下，慢点，好吧？慢点玩吧，比，那好吧？阿叔啦，把这些拿来。哎，三哥，你三姐那边啊？没空的啊，你的吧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 ？没空的啊，你的
ကောင်းနေတော့ဟုတ်ပါရဲ့ဒီတော့ဒူးလေးကောင်းလာတယ်ဟုတ်ပါဟုတ်ပါရပ်ပေါ်ပါဗျာဒူးလေးကောင်းတဲ့ချက်ပုံသားတော့မရှိနိုင်ပါဘူးဗျာဟုတ်ကဲ့ပါမင်္ဂလာပါနော်အပေးတဲ့ဝန်ကြီးချင်းပြည့်စုံကြတာဒီကြမှာရပ်လို့မရဘူးလေကျေးပြောပါရမယ်နော်မလာဩပါလာဩပါတို့ကြွေးဘာရှိလားရှိတယ်ရှိတယ်ဘာသိရှိတယ်တော့တော့တော့ကြွေးဘာရှိမယ်ဟုတ်ပါတယ်ဘာသမားကြီးဆိုတော့ဒါတော်တော်မိမိတို့ကြဆုံးပါဘယ်ကကြည့်ကောင်းတော့ဘာဘာရှိလားမလာဩပါဘာသာရှိချင်းလာဩဒီနေ့စာပဲထိုးပါမယ်ဗျာကောင်းတယ်ကောင်းတယ်ဝိုင်းတယ်ဆက်ပြီးတော့ဆက်သွားရတယ်ကောင်းပါလားကောင်းပါလားဘာလဲဆက်ပြီးတော့ဘူးတော့ဘယ်လိုရောက်နေလဲ
ba wan la ba okay ba chơi la wa ba đi ba dạ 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 tao chết mà đi đi nó đã được đi nó bây giờ xí xí kinh mà đó dạ đó chúng nó yên yên đi mà trang trang đi mà không có xin ngoài mà đó ta quán là ba áp bì vào nó cái đó là mà đang áp bì vào đi. Tao chơi làm quá mà. เอ้ยเฮ้ยเชื่ออะไรได้ยาเลยแล้วก็มาวันละป่ะวันละป่ะเจ๋งยาเนี่ยก็โหเจ๋งเลยสาวเจ๋งตันเล่บ่าวะยาสาวเจ๋งตันเล่บ่าวะยาบ่าวเยอะบ่าวพี่เลยตัวเนี่ยไม่ตีจังเนาะบ่าวเยอะบ่าวพี่เลยตัวไม่มาเล่มาจริงบ่าวเยอะชิงกระดาตัวเนี่ยทุกคนดูอาเมียหลูบ่า เดี๋ยวมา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 เดี๋ยวม
เสียบ่เราไม่เล่นมาอูยโอเคป่ะอาบิอ่ะชื่อขึ้นมาเลยครับเสียกูမျိုးเว้ยจอบีไปว่ะเนี่ยได้ดีกว่าเนาะอะโลต้อมมาป่ะโหมาบีตะเยอะโลมามากอ11ตันมาตัน11มาตัน11ป่ะชื่อเปลี่ยนเลยครับเลเวนตั้มมาครับเลเวนตั้มมาเอ้ยนี่ไม่จริงมันก็แล้วเนาะไม่พูดกันแล้วพี่น้องก็มาเลยคือขนาดนี้จี้ได้ป่ะเนาะน้องเนี่ยพี่น้องเนี่ยมาเลยเลเวนตั้มเลเวนป่ะเลเวนเลเวนตั้มอ่ะนี่บ่เลยตั้มเราต้อยเนี่ยก็สกาเปล่าไม่ได้ไปไม่มีนี่ก็ทันแค่เดียวโอ้โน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 สักแค่เลยบ่ล่ะแล้วมาบีมาบ่นะกว่าแล้วเงินนี่สกามาบีแล้วก่อนเลยตั้มเลเวนตั้มเลเวนมาအဲ့ဒါမှာလည်းမအောင်မြင်တော့ငါကတော့မင်းတို့လည်းဖြစ်ပါတယ်ဆင်းနေတော့လဲနေတာဒီပါပြောပြလိုက်ပါကျွန်တော်ရှင်းပြလိုက်တယ်ခုစားမှာဆက်ကြည့်လိုက်ပါဟေးတက်ပြီတက်ပြီဘောပါဗျာ11 over ဘောပါဗျာရေထဲအောင်ငူနေရပါဗျာဒီနေ့ရေထဲအောင်ငူနေကြလားဆိုတော့
ကိုရောက်တယ်ဗျာပြန်တော့ပြီးတော့ပြန်ကြည့်ပြပါတော့နော်အဲရေထောင်ငိုနေတာလားဟုတ်ပါတယ်ဗျာရေထောင်ငိုနေတာပါဟုတ်ပါဘူးဗျာရေထောင်စိတ်အောင်ကျွန်တော်ရီလာမှုပြစ်သွားတာကျွန်တော်မငိုဘူးကနော်ဝမ်းမနေဘူးဟာဂတိမတူတဲ့လူကျွန်တော်ဝမ်းနေတယ်ဗျလဲပါအော်ပါလဲလဲအော်ပါခလဲယူမယ်ကျွန်တော်ဝမ်းမနေဘူးဗျဒါကျွန်တော်ရည်သာဦးကျွန်တော်ရည်သာဦးနဲ့ကျွန်တော်ကြောပေါင်းတာဝမ်းမနေဘူးဗျဒါကတိတိတည်းတည်းသူကျွန်တော်ဝမ်းနေတယ်လေဘာအော်ပါဟာပဲအားကြီးလေဘာအော်ချက်ကွာမင်းတို့ဘာဖြစ်နေလဲလောလောလောအားပေးတယ်ဗျနော်ကျွန်တော်ကစားသမားနှစ်ဖက်လုံးအားပေးတယ်ဗျနှစ်ဖက်လုံးအားပေးမှာပွဲဆိုအမြိုင်ဆိုင်မှာဗျဟေးဟိုးဒါဘူရာဘူပါဘူလေးဟုတ်ပါဗျာ level on ဟုတ်ပါဗျာဘာလို့ဒီရာကကြီးပဲခွန်တဲ့ရယ်ကြီးတယ်ဘာလို့ဆာဗချေး level on ပါပဲဟော level on ပါအားရေအေးဟေးဟေးဟေးလုံးသွားလေအဝင်းအဝင်းပါဗျာဘာလဲဘယ်လိုလဲဒီကောဆက်ပြီးဟာဒီကောဆက်ပြီးရတယ်ဟုတ်တယ်ဘယ်မှာအော်ပါဟုတ်ပါဗျာဘုရားရှိခိုးပြောင်းပါဟုတ်ဒီလိုပါပဲလက်ထောင်းလေးရောက်ကြည့်ရတယ်ဟာဒီကောနောက်နောက်ဟေးနောက်နောက်ပေါ်ပါဘူးဒူးလေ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 းလဲပါအော်ပါအဲ့ဘောင်းမီကိုရင်ပေါ်လေးတက်ထားတာကိုဒူးလေးပါခိုက်ကြအောင်ဟုတ်ပါဘူးဟုတ်အဲ့ဒီရင်ကခိုင်းတာကျောင်းဖေးလေးဦးသွားပါဗျာဘတ်တွဲလဲပါပါမတ်တွဲလေးပဲပါလေးလေးဖြစ်သွားပြီနော်တယောက်တစ်ယောက်ဟုတ်ဟေးလေးတွဲပါလေးတွဲပါဗီလာလေးတလုံးထိုးတယ်တလုံးပေါက်တယ်ကျော်ကြီးတလုံးထိုးတယ်ကျော်ကြီးတလုံးပေါက်တယ်ဒီဘက်လည်းမတားပြန်ထိုးမယ်ဗျာလေးလေးတွဲပါပေါက်ထိုးလာထိုးရဲ့ဒူးလေးပဲထိုးပါပဲ11တွဲပါเอ้ยเฮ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 ้ยတွဲ11ပါခဏရပါတယ်ပတိရပါတယ်ပတိတွဲရပါတယ်ရပါတယ်ရပါတယ်ဟုတ်တရားလို့ဟေးဟေးပါတယ်မှန်ပါတယ်ဗျနော်တွဲ11ပါကျော်ကြီးစပစ်ပါဟုတ်ကွာဘာလို့ချိန်11တွဲပါဒူရေဒူရေကျောင်းမနလူကဒီနေ့မာစေးတောက်လာနော်ဗလာရေထွက်ပြီဒူလေးကမာစေးတောက်လာဗျဟုတ်ပါတယ်ဒူလေးနော်ဝိတ်ကြီးတက်လာတယ်ဒူလေးဟာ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 ပါလားပြီးသွားလားကတ်တွဲအော်ပါပတ်ရောပြသွားပါရပြောပြသွားရတောင်းဘုရားရှင်မနာပြောနေတရားဟာယူ
ဟုတ်တယ်ပါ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 
့ဟောနှစ်ပင်းလုံးအပေးတယ်ကြာပြောတင်လူပြောတော့လိုက်ပြောဟောကျွန်တော်လာမှာကျွန်တော်ကျွန်တော်လာမှာဟုတ်တွဲပါဟုတ်တွဲပါဗျာကဲဒီနေ့စားလိုက်ပါဘေးကြီးလေးပြောမလို့ပြောပါလေ။ဘယ်ဆိုရတာ။ဘယ်တော့ဘယ်ကောင်မှခေါ်လဲကွာမင်းတို့ကလေ။ဟုတ်ကဲ့နော်ဝင်လာ။ဘေးရမျိုးရှင်းမပေါက်ပါနဲ့။ကိုတို့ဘေးရမျိုးရမယ်နဲ့ရှင်းမပေါက်ကြပါနဲ့။ဟုတ်တွဲပါ။ဟုတ်တွဲပါ။ဟုတ်ဟုတ်မတွဲဟုတ်ပါ။ဟုတ်ပါဘူး။ဘယ်တော့မှမတော့ဘယ်တော့တွားရမှာမလို့။ဒီရစီလာရပြီလို့ပြာစီအောင်မကြည့်ဘူးဗျာ။ဒါလည်းပဒံတော့တခုခုလောရတော့မှာဗျာ။ဟာကျွန်တော်ကောင်မလေးရဲတော့ပြကိုင်း။ကိုကြီးအဲ့လိုရောမဆွတ်သားပါနဲ့နော်။ပြပါ။ဟာဘယ်တော့နေပြီးပါပြီ။ဘာအော်အော်ပြီးတော့လာအော်ပြဆဲပါပါဗျာ။လာအော်ပြပါပါဗျာ။ကိုယ်ရဲ့တက်ရှုံကိုယ်ရဲ့ဆက်ပြောကြည့်ရမှာဗျာ။ဘာလာအော်ပါ။အော်ပြပါရပဒံ
不但没兄弟了，不但没兄弟了，那领导咋个的？不对呀，他这个没兄弟了，那没兄弟了，哎，这爷爷叫哪个呢？等下去。哎，你俩在上面唠完天，慢点吧，好吧。我来对面那里了，你要用，你是没来。把来呗，好吧。这里边的还有银河国那边呢，你在我家底下那边找银河国那边。打呗！我们跑完了，慢，快点吧。还没回来吧？不对，来吧，好吧的。别个，他不拉几下子，到屋里底下吧。阿姐，今天来别的来呗。那个对那边不到的呢？嘛对那边嘛？七龙多了，六一嘛边，他们说七龙。啥子亲？那边对吧？那边对吧？比得有劲，不要过哇！对那边那边对劲，不然的话省得嘛，教育啊省得嘛。好，激动没？来来，激动！啥子亲？那边对吧？对那边吗？没事，好。都玩吗？我问了，不然他今天晚上说那个，没玩，对吧？他不然他今天晚上，他老年痴迷，那你啊，我也是不然他，你哪叫你说哪来的？你不要马上录这个，阿勇三哥说的，喏。别急，对，连麦没的。今天我们在马尾，今天我们分进来。来班对吧？啊！对，我三个人领得到，对，来吧，来吧。来，打嘞！他妈六块几张呀？他妈六块几张 ？One two 吧。不要，对，新龙嘛，谁家的，谁家的嘛也没新的，那都看起来不然的嘛，都家都看嘛的。走。嘛 ，one two 吧。现在都缩下来，不然的嘛也干不了。啊，这两天要打到的比较了，喜欢散的，喜欢看的，然后打不歪的，这样子干的好吧。加吧耶！刚的呀，那我看没呀？对，不留那，不留那，不拿回来，刚的呀，那。把猪挖吗？让咱们抱完呀，把猴挖吗？那好五万吗？他们争玩好吧？那边好吧？啊，但是这个没得打完呀，这打不行嘛，这个。哎，走，走，哎呀！
哎，好吧，对，好吧，对，好吧，对。对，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 
မယ်တဲ့မင်းကောင်းပါတယ်ပြင်းတယ်မတ်တွဲဟုတ်ပါညာလို့ညာလို့ဖြစ်ကြတော့လူမရှိတော့ပါဘူးဗျမှန်ပါလေဗျနော်တွဲဟုတ်ပါပြီမဟုတ်တွဲပါတွဲပါဘုဇောဝင်းချုပ်ဟုတ်ကဲ့ခေါ်ပြီးရနော်တွဲဟုတ်ပါတယ်မတွဲဟုတ်ပါဒီမှာကျွန်တော်ကော်မလီစာဖို့တော့ကျွန်တော်ပြန်မပို့ဘူးတွဲပါရဲ့ဘုရိုးနံပါတ်တော်တော်ခေါ်ပြီးတော့ရှိခင်တယ်ကျွန်တော်ရဲ့ဟိုအိမ်ကြီးနောက်လေးရောက်မဝင်လာဘူး။ဟိုမှာလည်းမိတ်ဆွေတို့ပြန်ရတာ။မိုးဆိုင်ဘောင်းလေး။ဟုတ်လားကြာကြာ။ဟေးကြာကြာ။ဟေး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 မဟုတ်တော့ပါ။ဒီကဘုရင်မှာလုံးလုံးတရားဟာတဲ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 ဘုရင်ကိုဒီဘောပဲစကားကြည့်နေတာ။ဒါတော့ပြေးနေတာပါဘုရင်ဘောပဲခံနေတာ။မပြေးရကြ။တဲတဲဘုရင်ရင်ဘုရင်တရေကမကြည့်ရနော်။တရေကကြည့်ရင်ဒါတော့ပြေးနေတာ။ကိုရတကယ်များဆိုင်နေ။ဟုတ်တော့ပြေးသွားပြီ။ကြာပြီပေါ့။အခုနားထောင်လိုက်။ဘာဖြစ်မလို့ဆိုနားထောင်လိုက်။နားထောင်ပါကြဟုတ်ဟုတ်ပါကြရေဟုတ်ဟုတ်ပါပဲဟုတ်ဟုတ်ပါပဲဗျကျန်ရေးအဲ့ဒီကျိုးပေးအောင်အဲလေးလိုင်းလေးညီးကြပါဗျဟုတ်တယ်နှစ်နိုင်လောက်ကြပါရဲ့တိုင်းချယ်လေးလောက်ပေးကြပါဗျဟုတ်ပြီကျန်တရားကျန်တဲ့ဘဘကြီးလာအောင်တရေကကြည့်ရင်ကျွန်တော်ကလည်းမကြည့်ရနော်ရောင်းနေကြတိုက်နေတာပါဘာကတော့ဟုတ်ပါပါမကကြည့်ရှိလို့ကြနော်စိတ်စိတ်ဟာလူပါအဲ့ဒါပြောင်းအပွဲကောင်းမှကြည့်လို့များဝါးစားကြည့်နေချင်းချင်းတော့ဘယ်ကန်လို့တယ်ဆာဗစ်ချင်းဟုတ်ပါပါအကြီးကြီးစားမလားပေါ်ကြီးကြီးစားမလားမသိဘူးနော်ရေဖုံစရာအမှတ်တွေဟုတ်ပါပါဟုတ်ပါတယ်တကယ်တရေကတဲ့ရေဖုံဖို့ပေါ်တယ်နော်โอ้เบยดีดาวเนี่ยอธิยานเนาะลอรี่ยิงบ่บ่กองน่ะปวยเฮ้ยเฮ้ยเนี่ยสาบิก็มาจ้ะมาปวยโคตรบาเนาะเนี่ยสาบิก็เราตรงปวยครับโอ้ลงๆเนี่ยเสียเล่ปวยสิบาเอ้หนาวปวยเสียเล่ดูแลเตยได้เราไม่ดีจ้ะมาปวยโคตรบาดูแล้วลงเลยจ้ะလာပါလေကောင်းပြီလားလာပါဟုတ်ပါအဲ့ဒါလေးမရှူနဲ့ကနော်တကယ်ရင်ဖို့ဖို့ကောင်းနေပြလောလိုက်လောလိုက်အစ်စဲလေးတက်ချင်လေးဟောဘယ်တော့ပါသာဒိတ်ဟုတ်ပါပါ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 ดูไม่ชี้တော့ဘူးပိုင်တော့ပါเอ๊ะๆเสร็จแล้วนี่บาไม่เลยนี่ดูชินเนี่ยช้อนๆๆเนี่ยนี่บาอันนึกนี่อ่ะนาละมาตัวญีเลยอ่ะนาละมาตัวอช้อนๆๆนะครับไม่ได้ไม่ได้เว้ยเด็ดตาเดี๋ยวมาส่งมานี่นะเราเสร็จหมดแล้วนี่มาเนี่ยชี้ได้บ่าวผิดเนาะเนี่ยเนี่ย
Bosi, jadi awak bosi bah, betul ni bah, cuci je, jadi awak cuci bah, cuci luar bah, ya. Ha, ya. Betul ni bah, cuci je, macam ni bah, cuci luar. Jadi awak bah, betul cuci luar bah, ya. Jadi awak bosi bah, hai pun lekai nak bah. Ini beli, jadi.